မင်္ဂလာပါတပည့်တို့ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကတော့2015ခုနှစ်မလာမာကျင်းပမယ့်တက္ကသိုလ်ဝင်ဆမီဝဲမှာဓာရုဗေဒဘာသာရပ်ကိုဖြည့်ဆည်းကြမယ်အကြောင်းသာအကြောင်းတူတွေအတွေ့ပြဋ္ဌန်းစာအုပ်ပါအကြောင်းအရာများနဲ့သတိပြုရမယ့်အချက်လက်တွေပဲဖြစ်ပါတယ်ပထမအဦးစွာ2015ခုနှစ်တက္ကသိုလ်ဝင်ဆမီဝဲဓာရုဗေဒမျိုးကွန်းပုံစံသင်းနဲ့အမှတ်ခွဲဝေမှုတွေကိုရှင်းပြလိုပါတယ်မျိုးကွန်းပုံစံသင်းမှာရခင်လိုပဲ session A နဲ့ session B ဆိုပြီးအပိုင်းနှစ်ပိုင်းပေါဝင်မှာဖြစ်ပါတယ် Section A မှာ objective type တွေဖြစ်တဲ့ true false, filling the blanks, multiple choice နဲ့ matching တွေကိုနံပါတ်၁ကနေနံပါတ်၄အထိတမတ်တန်၄ပုဒ်စီဖြေထားပါတယ်။နံပါတ်၅မှာ definition or explanation or statement တမတ်တန်၈ပုဒ်ဖြေဆိုရမှာဖြစ်ပါတယ်။ Section B မှာတော့ short questions ဖြစ်တဲ့နံမှတ်တန်6ပုဒ်ကိုနံမှတ်6မှာဖြေထားပါတယ်။အားလုံးဖြေဆိုရမှာဖြစ်ပြီးရွေးချယ်ခွင့်မရှိပါဘူး။ နံပါတ်4မှာတော့ medium question ဖြစ်တဲ့၄မှတ်တန်မျိုးခွန်၈ပုတ်မျိုးပြီး100ရာ5ပုတ်နံပါတ်8မှာတော့၈မှတ်တန်၆ပုတ်မျိုးပြီး၄ပုတ်ဖြေဆိုရပါမယ်။ဒါကြောင့် section B မှာအမှတ်စုစုပေါင်း92မှတ်ထဲက64မှတ်ဖို့အမှတ်ပေါင်းစုစုပေါင်း128မှတ်ဖို့က100ပုတ်ဖြေဆိုရမှာဖြစ်ပါတယ်။မျိုးခွန်တက်က၅အထိဟာအခန်းတိုင်းနဲ့သက်ဆိုင်တဲ့အတွေ့ဒီမျိုးခွန်တွေကိုဖြေဆိုတဲ့အခါမှာသတိပြုရမယ့်အချက်တွေကိုဦးစွာရှင်းပြလိုပါတယ်။ မေဂွန်တင့်မှာအမားအမှန်ရွေးချယ်စီတဲ့မေဂွန် true of false မှာအဖြေကိုတည်သောမဟုတ် f လို့မရေးဘဲနဲ့ true သို့မဟုတ် false လို့အပြည့်အစုံရေးမှသာအမှားရမှဖြစ်ပါလေ။မေဂွန်နှစ်မှာကွက်လပ်ဖြည့်တဲ့မေဂွန်ဖြည့်ဆိုရမှာစလုံးပေါင်းမှန်ရမယ့်အပြင်ပြည့်စုံရပါမယ်။ဥပမာ blank is an indicator which is colorless in acid ဆိုရဲမေဂွန်ရဲ့အဖြေဟာ phenolphthalein ဖြည့်ရမယ့်အစား phenolphthalein စလုံးပေါင်းကမှားသွားမယ်ဒါမှမဟုတ်လို့ရှိရင်လေ क्व က်လက်ကအစဆုံးဖြစ်နေတဲ့အတွက်ကြောင့်မလို့ capital နဲ့စရအောင်ပါမှားပြီးဖြေရဆိုလို့ရှိရင်အမှတ်ရမှာမဟုတ်ပါဘူးဒါကြောင့်စာကြောင်းရဲ့အစဖြစ်တဲ့ क्व က်လက်ဖြစ်ကိုလေ capital letter နဲ့ဖြေရမှာဖြစ်ပါတယ်မိခွန်းသုံးရွေးချယ်တဲ့မိခွန်းကိုဖြေဆိုတဲ့အခါတိကျဖို့လိုပါတယ်အဖြေမှန်တစ်ခုတည်းပို့ဖြေမိရင်လည်းကောင်းအဖြေမှန်နှစ်ခုကိုတစ်ခုတည်းဖြေရင်လည်းကောင်းအမှတ်မရနိုင်ပါဘူးဥပမာ effect of pressure on solid liquids gases is negligible so the megon adwe solid and liquids lo phie ma a mat ya ma phit par de megon number 4 matching phie so de akha ma list a ne list b par a chao ya go shin twae chin megon adwe pauk khwe number apyin sa tha mya a lo apyi so phie so ya ba me pauk khwe number a kkhaya abc ne pauk khwe number 1 2 3 lo phyin da shin twae phaw pya me so yin a mat mi ya nai ma bu တကြုံမားတွင်းရင်နောက်တကြုံဟာအလိုလိုတွေ့မားသွားနိုင်တဲ့အတွက်ကြောင့်မလို့ဖြည့်ဆိုရမှာတိတိကျကျစဉ်းစားပြီးမှရှင်းတွဲပြီးလိုပါတယ်။မေးခွန်းနံပါတ်1က <im> နေ4အထိ objective types တွေကိုအမှတ်ပြေးရအောင်ဖြည့်ဆိုနိုင်မို့ရဖတ်စာအုပ်တအုပ်လုံးကိုတိတိကျကျဖတ်ရှုလေ့လာမှသာလင်းဖြည့်ဆိုနိုင်မှာဖြစ်ပါတယ်။မေးခွန်း၅မှာ definition or explanation or <im> statement တမတ်တန်ရှင်းပုတ်ပါပါတယ်။ definition ကိုစာသားနဲ့ပဲဖြည့်ဆိုရပါမယ်။ အကြောင်းအရင်းတူနေရင်ဖြစ်စေအသေးပဲပြောင်းလဲမှုရှိနေရင်ဖြစ်စေမြေတိ definition ကိုမဆူဖြေဆိုလို့ရပါတယ်ဥပမာ definitions of isotopes ကိုဖြေဆိုရမှာ atoms of the same element that have the same number of protons but different numbers of neutrons are called isotopes ဒါမှမဟုတ် isotopes are the atoms of the same element with different masses ဒါမှမဟုတ်ရင် atoms of the same element can have different numbers of neutrons လို့ဖြေဆိုနိုင်ပါတယ် အခုဆက်ဆ like က်ပြီးတော့ section B မေခွန်း6မှ8အထိဖြေဆိုရတဲ့အခါမှာ chapter alike 3ပြရမယ့်အချက်တွေကိုပြောပြပါမယ်ဒီ section B မှာတော့ definition law explanation တွေမြင်ရောနှစ်မှတ်ပေးတာကြောင့် example တွေ mathematical expression တွေပါထည့်ဖြေရမှာဖြစ်ပါတယ်ဥပမာ state the boys laws အတွက်ဒိဗယ်ဖွင့်ဆိုချက်အပြင် mathematical expression ကိုပါဖြေဆိုရမှာဖြစ်ပါတယ် chapter 1 the electronic structures of atoms periodic table and chemical bonds a ka doesn de khu ye atom ma par de proton electron neutron ye twet ko twet tat ya me pawin de electron de ye ti sao bo u myu myu electronic structures complete electronic structures ne essential electronic structures a de sin ye periodic table ma shi de tu ye di niya re naw ta ka di dressin ye valence types of elements metal or non metal or metalloid ye ko sha dat ya ma phit par de dressin chin chin ပေါင်းဆက်တဲ့အခါဖြစ်လာမယ့်ဒက်စီအမျိုးအစားဒီဖြစ်လာတဲ့ဒရပောင်းရဲ့ဖော်မြူလာအလက်ထရွန်ဒေါ့ခရော့စ်စထရက်ချာတွေကိုရေးတတ်ဖို့လိုပါတယ်။အောက်တက်ရူကိုလိုက်နာတဲ့ဒရပောင်းရှိသလိုမလိုက်နာတဲ့ချင်းချက်ရှိတဲ့ဒရပောင်းတွေလည်းရှိတယ်ဆိုတာသိထားရပါမယ်။အဲ့ဒီဒရပောင်းတွေကဥပမာ BF3 ClF3 တို့ရဲ့အလက်ထရွန်ဒေါ့ခရော့စ်စထရက်ချာတွေကိုလေ့ကျင့်ထားဖို့လိုအပ်ပါတယ်။ဥပမာ 9F အတွက် complete electronic structure ဆိုရင်တော့ 1s2 2s2 2p5 လို ne, ့ subshell တ um ွေနဲ့အပြည့်အစုံရေးရပါမယ် essential electronic structure ဆ so erm ိ2 2, 2ုရင်တော ra, two, ့ outermost shell ဖြစ်တဲ့ 2s2 2p5 ကိုပဲရေးရပါမယ် position ကတော့ period 2 group 7b ဖြစ်ပြီးတော့ valence 1ဖြစ်ပါတယ် type of element ဆ so ိုရင် broken line ရဲ့ညာဘက် p block element ဖြစ်လို့ non metal ဖြစ်ပြီးတော့ halogen လည်းဖြစ်ပါတယ် di dressing fluorine ဟာ sodium metal နဲ့ပေါင်းဆက်တဲ့အခါ ionic electrovalent bond ဖြစ်ပါတယ် formula နဲ့ electron dot cross structure တွေကိုလေ့ကျက်ရပါမယ်။ချင်းကျဲအနေနဲ့ aluminum ဟာ dark line ရ e, ဲ့ဘယ်ဘက်မှာရှိပြီးတော့ p block element ဖြစ်ပေမဲ့ metal character ပုံများတယ်။ metal နဲ့ nonmetal ပေါင်းရင် ionic bond ဖြစ်တယ်ဆိုပေမဲ့ aluminum metal နဲ့ chlorine nonmetal ပေါင်းရင် covalent bond ဖြစ်တာသိရပါမယ်။ဒါ့အပြင် alkaline earth metal ဖြစ်တဲ့ beryllium နဲ့ nonmetal chlorine ပေါင်းရင် covalent bond ပဲဖြစ်တယ်ဆိုတာတွေကိုသတိထားရပါလိမ့်မယ်။ ဘာကြောင့်လဲဆိုတော့ ionic bond ကို covalent bond ဖြစ်နိုင်မှုဟာပေါင်းစပ်တဲ့ atom နှစ်ခုရဲ့လျှပ်စစ်ဓာတ်မဆွဲအားခြားနားမှု electronegativity difference ပေါ်မှာမူတည်လို့ဖြစ်ပါတယ်။ဥပမာ AlF3 မှာ Al နဲ့ F ဟာ ionic bond ဖြစ်ပြီးတော့ AlCl3 မှာတော့ Al နဲ့ Cl ဟာ covalent bond ဖြစ်ပါတယ်။ Al နဲ့ F ရဲ့လျှပ်စစ်ဓာတ်မဆွဲအားခြားနားမှုဟာ1.5ထဲကြီးပြီးတော့ Al နဲ့ Cl ရဲ့လျှပ်စစ်ဓာတ်မဆွဲအားခြားနားမှုဟာ1.5ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ any compound and covalent compound တွေရဲ့ခြားနားချက်တွေကိုလည်းទីထားရပါမယ်နောက်တစ်ခုကတော့ molecule တစ်ခုထဲမှာရှိတဲ့ atom ပေါ်မှာ lone pair electron ရှိပြီး dpc က electron deficient molecule နဲ့ပေါင်းဆက်ရင် coordinate bond ဖြစ်တဲ့အကြောင်းទីထားရပါမယ်ဥပမာ ammonia ရဲ့ nitrogen atom မှာ lone pair electron ရှိပြီး bf3 ရဲ့ b atom မှာ electron ရှင်းလုံပြေးဖို့နှလုံးလိုနေတာကြောင့် yndra bond တစ်ခုပေါင်းဆက်ရင် nitrogen က lone pair electron ဇုံကိုပေးပြီး အဲ့ဒီအီလက်ထရွန်စုံကိုနိုက်ထရိုဂျင်နဲ့ဘိုရွန်တို့ဟာဖက်ဆက်ပြီးတုံးကြတယ်။ဒါကြောင့်ကိုအော်ဒီနိတ်ဘွန်းကိုစပက်ရှယ်တိုက်ပ်အော့ဖ်ကိုဗေလန့်ဘွန်းလို့ခေါ်ပါတယ်။ပီရီယော့ဒစ်တေဘယ်ရဲ့ group နဲ့ period အလိုက်ပီရီယော့ဒစ်ပရော့ပ र्टी တွေဖြစ်တဲ့ atomic size, electronegativity, electropositivity, ionization energy နဲ့ electron affinity တွေပြောင်းလဲမှုကိုလေ့လာတဲ့အခါ atomic rd ရဲ့ size ဟ mm ာအ hmm. ောက်ဆုတခုထဲမှာအပေါ်မှအောက်သို့သွားရင်အရွယ်ကြီးလာပြီးအပိုင်းတစ်ခုထဲမှာဘယ်ဘက်မှညာဘက်ကိုသွားရင်အရွယ်ငယ်သွားတာကိုတွေ့ရပါမယ် period တစ်ခုထဲမှာဘယ်ဘက်မှညာဘက်သို့သွားရင် electronegativity နှေးသွားပြီးတော့ electron negativity တိုးလာတာကိုတွေ့နိုင်ပါတယ် ionization energy နဲ့ electron affinity ကတော့ atomic size နဲ့ပြောင်းပြန်ပြောင်းလဲတာကိုတွေ့ရပါတယ်ဒါ့ဗိမဲ့ချွင်းချက်တော့ရှိပါတယ် period 2မှာ 4BE ရဲ့ ionization energy က 5B ထက်များနေပြီးတော့ 7N ရ e ဲ့ ionization energy က 8O ထက်များနေတဲ့အကြောင်းတွေဟာ beryllium မှာ fully filled 2s subshell ရှ sh sh sub ိပ e ြီးတော e ့ nitrogen မှာတော့ half filled 2p subshell ရှိနေလို့ပဲဖြစ်ပါတာ။ဒါကြောင့် beryllium နဲ့ nitrogen ကတည်မြဲတဲ့ electron ကိုထုတ်ဖို့မလွယ်ဘူး။ဒါကြောင့်အိုင်းယွန်းဖြစ်ဖို့စွမ်းရင်အများကြီးလိုပါတယ်။ဒါကြောင့် ionization energy ကြီးကြပါဘူး။ Group 7B halogenzin ma 9F ye electron affinity ha 17Cl te ngai ni de achau nga raw fluorine atom ma aywe sa thin ngai de adwe win lar de electron go fluorine atom ma shi bi da electron go lon ga pyin tan swa twan gan mu chang phit par de periodic table te ma ionization energy a ne zong au su ne a mya zong au su shi de lo electron affinity a ne zong au su ne a mya zong au su le shi par de group 1A alkali metals ar ionization energy yo electron e Elect affinity ဗာအ ਨੇ ဆုံးရှိပါတယ် group 1a metal တွေရဲ့အပြင်ဘက်ဆုံးအခွံမှာ electron တလုံးနဲ့ရှိတာကြောင့်သွင်ရင်းအ ਨੇ ဆုံးတွင်းပြီ electron ကိုလွယ်ကူစွာဖယ်ထုတ်နိုင်တဲ့အတွက် ionization energy နည်းပါတယ် electron affinity အတွက်ဆိုရင်လေအဲ့ဒီ electron တလုံးကိုကောင်းစွာထိမ့်ချုပ်မထားနိုင်တဲ့အတွက်နောက်ထပ် electron တလုံးထပ်ထည့်ဖို့ခက်ခဲတဲ့အတွက်ထွပော်လာတဲ့ energy ကနည်းသွားရခြင်းဖြစ်ပါတယ် group 0 noble gases မှာ elements တွေဟာတည်မြဲတဲ့ electron တိဆောက်ပုံပိုင်းဆိုင်ထားတဲ့အတွက်အပြင်းမဲ့ဆုံးအခေါ်မှာ electron တွေလုံးဖယ်ဖို့ခက်ပြီးစွမ်းအင်များများသုံးရလို့ ionization energy များရခြင်းဖြစ်ပါတယ် group 7b halogens မှာ elements များမှာတော့အပြင်းမဲ့ဆုံးအခေါ်မှာ electron ခုနှလုံးရှိကြတယ်နောက်ထပ် electron တွေလုံးထပ်ထည့်လိုက်ရင် noble gases တွေရဲ့ electron တိဆောက်ပုံဖြစ်သွားကြလို့ electron ထဲဖို့လွယ်ကူပြီးတော့ electron affinity များရခြင်းဖြစ်တယ်ဆိုတာကိုနားလည်ဖို့လိုအပ်ပါတယ် အက္ခနိမမှာတော့ဓာငွေနဲ့သက်ဆိုင်တဲ့ည ਿਆ မာတွေကိုအသေးပေဖွင့်ဆိုခြင်းများအပြင် mathematical expression, mathematical formula, equation, constant terms, measurable quantities နဲ ate, ari, male, ့ unit un တွေပါထိထားဖို့လိုအပ်ပါတယ်။ law နဲ့ပတ်သက်တဲ့ပုစ္ဆာတွေတွက်တဲ့အခါမှာလဲအသုံးပြုရမယ့် gas law equation နဲ့ unit များကိုမှန်ကန်စွာရေးတတ်ဖို့လိုပါတယ်။ unit များမလိုပါကမထည့်မိဖို့လည်းသတိထားရပါမယ်။ law တွေရဲ့အသေးပေဖွင့်ဆိုချက်တို့မဟုတ် mathematical expression formula baby law အမည်ကိုပြန်ရေးတဲ့အခါအပြည့်အစုံဖော်ပြရပါမယ် mathematical expression နဲ့ mathematical equation မတူတာကိုသေချာသိထားဖို့လိုပါတယ်ဒါအပြင်ဓာတ်ငွေ့1 mole ရဲ့ mass နဲ့1 molecule ရဲ့ mass တွေကိုခွဲခြားတတ်ရပါမယ်1 mole of hydrogen ရဲ့ mass ဆိုရင်2 g ဖြစ်ပြီးတော့1 molecule of hydrogen ရ so no, so ဲ ma are, ့ mass ဆိုရင်တော့2 amu ဖြစ်တယ်ဆိုတာသိရပါမယ် chapter 3 stoichiometry မှာတော့ဓာတ်ငွေ့တစ်ခုမှာပါတဲ့ဓာတ်ပစ္စည်း ဓာပြပစ္စည်းတို့ရဲ့ပမာဏတွေကို law of conservation of mass relative masses of atoms the concept of the mo စသဖြင့်ဓာတုနီယာမစည်းမျဉ်းတွေအပေါ်အခြေခံပြီးတွက်ချက်ရတာတွေပါပါတယ်ဓာပြပစ္စည်းတို့မဟုတ်ဓာပြပစ္စည်းတွေရဲ့ formula mass formula weight percent composition တွေကိုလည်းတွက်တတ်အောင်လေ့ကျင့်ထားရပါမယ် ဓာပစ္စည်းများရဲ့ molecular mass, formula mass, relative molecular mass နဲ့ molar mass တွေကိုတွက်ချက်ခြင်း၊ဓာပစ္စည်းတွေရဲ့ပမာဏကိုမိုသောမှမီလီမိုးနဲ့တွက်ချက်ခြင်းတို့ကိုသိရှိနားလည်ရပါမယ်။ဓာဂျင်တစ်ခုမှပါဝင်တဲ့ဓာပစ္စည်းများအ net ဓာဂျင်များချင်းအရာလိုအပ်တာထက်နည်းပါးစွာပါဝင်နေတဲ့ပစ္စည်းကို limiting substance လို့ခေါ်ပါတယ်။အဲ့ဒီဓာဂျင်ကနေဖြစ်ပေါ်လာတဲ့ဓာပစ္စည်းပမာဏဟာ limiting substance ပေါ်မူတည်နေကြောင်းနားလည်ဖို့လိုပါတယ်။ Volumetric analysis duplicate တိုင်းတက်ခွဲခြင်းမှာ burette, pipette, conical flask တွေကိုသုံးပြီးပျော်ရည်အချင်းချင်းတပ်ပြခြင်းကိုလေ့လာတာဖြစ်ပါတယ်။ Titration, standardization, molarity, molar solution တွေကိုနားလည်ရမယ့်အပြင် equivalence point နဲ့ end point တို့ရဲ့ခြားနားချက်တွေကိုလည်းသိရှိရမှာဖြစ်ပါတယ်။ပျော်ရည်များဖြစ်တဲ့အတွက်အရင်ပျော်ရည်များရဲ့ပြင်းအား molarity တွက်ချက်ခြင်း၊ဆန်ပျော်ရည်ပြင်းအားပြီးအားပြီးပျော်ရည်ဖြော်ယူခြင်း၊ဆန်ပျော်ရည်များအသုံးပြုပြီး acid base titration လုံးဆောင်နိုင်ခြင်းတို့ကိုသိရှိနားလည်လို့ပါတယ် molarity concentration ရဲ့ unit တွေကိုလည်းသိထားရပါမယ် amount of solute ကို మోల్ နဲ့ပြရင်ဒုရေကို dm3 နဲ့ຖ້າပြီး मिली మోల్ နဲ့ပြရင် volume ကို cubic centimeter cm3 နဲ့ရေးရမှာဖြစ်ပါတယ် dilution of solution ပြောရင်ရေရောခြင်းပုံစံမျိုးကိုတွေ့မယ်ဆိုရင် ကျင်းပြောရေထဲမှာရှိတဲ့ total amount of substance more or millimol မပြောင်းမှ m1v1 = m2v2 နဲ့တွက်လို့ရတယ်ဆိုတာ3ပြရပါမယ် titration ပုံစံတွေတွက်ရင် balanced equation ကိုမှန်ကန်အောင်ရေးနိုင်ဖို့အရေးကြီးပါတယ် chemical formula မှားရင် equation မှားမယ်ဒါမို့ formula မှန်နေပြီမဲ့ equation ညီတာမညီခဲ့ရင် mole ratio မှန်နိုင်တာကြောင့်ပုံစံတပုံလုံးမှန်နိုင်တယ်ဆိုတာကိုအထူးဂရုစိုက်ရပါမယ် molarity ရှားတဲ့အခါ polarity ပုံစံဒီကိုအမှန်ကန်ပြေဆိုစွာရေးပြမှာတော့ရပါမယ် chapter 4 electrolysis အခန်းကတော့ပျော်ရည်အခြေအနေအမျိုးမျိုးတွေကိုလျှပ်ကောင်းတိုင် electrodes အမျိုးမျိုးပြောင်းပြီးလျှပ်စစ်ဓာတ်သုံးဖြူခွဲခြင်းတွေကိုလေ့လာတဲ့အကြောင်းအရာဖြစ်ပါတယ်ဒီအခန်းမှာ conductor နဲ့ insulator ရဲ့ခြားနားချက် electrolytes နဲ့ non-electrolytes ရဲ့ခြားနားချက်တွေကိုနားလည်သဘောပေါက်ရန်လိုအပ်ပါတယ် conductor ဟာတည်တုအခဲအခြေအနေနဲ့ရည်အခြေအနေနှစ်မျိုးစလုံးမှာလျှပ်ကူးနိုင်တဲ့ metallic lattice တွေမှာ valence electron တွေရွေးလို့ဖြစ်တယ် copper silver တို့ဟာ solid conductor ဖြစ်ပြီးတော့ mercury ကတော့ liquid conductor ဖြစ်တယ် insulator ကတော့ metallic lattice မရှိတဲ့အ dwell လျှင်မကူးနိုင်ပါဘူးဥပမာသက်သား rubber plastic တွေပေါ့ electrolytes တွေကတော့ electrovalent compounds တွေဖြစ်ပြီးသူတို့ရဲ့အခဲရေပြော် molten salts တို့မဟုတ်ရေမှာဖြော်ထားတဲ့ပျော်ရေ aqueous salt solution တွေမှာ ion တွေရွာလို့ လျက်ကူနိုင်တဲ့ဥပမာ molten NaCl အ케이ရေပျော်နဲ့ aqueous NaCl ရေပျော်ရည်တွေဖြစ်တယ်။ non electrolyte တွေကတော့ covalent compounds တွေဖြစ်ပြီးတော့ molecules တွေပါဝင်နေတယ် ion တွေမပါလို့လျက်မကူနိုင်ဘူး။ဥပမာကြာပြော်ရည် urea ပြော်ရည်တွေပေါ့。electrolysis လုပ်ရမှာ molten salt အ케이ရေပျော်နဲ့ aqueous salt solution စားပြော်ရည်ဘလူးကွာချားသလဲဆိုတာသိထားရပါမယ်။ molden salt မှာ salt မှထွက်လာတဲ့ cation တမျိုးနဲ့ anion တမျိုးစီသာပါပြီး aqueous salt solution မှ ation, ie, le, ay, hu, ာတေ we, ie, ma, ara, ာ့အဲ့ဒီ ions များအပြင်ရေမှထွက်လာတဲ့ H+ နဲ့ OH- ions တွေပါပါလာမယ်ဆိုတာသိရှိထားရပါမယ်。electro reaction ရေးရင်လဲထည့်သွင်းစဉ်းစားရပါမယ်။ပျော်ရည်အမျိုးမျိုးကိုလျှက်စစ်တဲ့ဖြိုခွဲခြင်းမှရလာတဲ့ဓာတ်ပြည့်ပစ္စည်းများဟာ electrochemical series မှာရှိတဲ့အတ္တုများနဲ့အောက်ဆုများရဲ့တည်နေရာလျှက်လိုက်ပစ္စည်းများရဲ့ပါဝင်ကိန်း ဒီအရောင်တိုင်းအနုကက်တုတ်တို့ရဲ့တဘာဝဆတဲ့အချက်များကလွှမ်းမိုးနေကြရှင်းရှင်းလင်းလင်းသိထားဖို့လိုပါတယ်ဒါမှကက်တုတ်နဲ့အနု reaction များရေးနိုင်ပြီးတော့ဘဲဓာတ်ပြည့်ပစ္စည်းကကက်တုတ်မှာထွက်ပြီးတော့ဘဲဓာတ်ပြည့်ပစ္စည်းကတော့အနုမှာထွက်မယ်ဆိုတာမှန်ကန်စွာသုံးဖြတ်နိုင်ပါမယ်ဥပမာ fused the molten NaCl ဆိုရင်ရေးမပါပါဘူး Na+ နဲ့ Cl- ion တွေပဲရှိမယ်ဒါကြောင့်ကက်တုတ်မှာ Na+ က Na atom အဖြစ်ကပ်တင်ပြီးတော့ anode မှာ Cl2 gas ထွင်၊ dilute NaCl ဆားပျော်ရည်ဖြစ်ရင်တော့ Na+ Cl- အပြင် H+ OH- တို့ကိုပါစဉ်းစားရမယ်။ Electrochemical series ရဲ့ position အောက်ဖက်ရောက်လေ discharge ဖြစ်လွယ်လို့ hydrogen နဲ့ oxygen gas တွေထွက်မယ်။ moderately concentrated NaCl solution ဆ so ိုရင်တော့ concentration effect ကြောင့် anode မှာ oxygen မထွက်ဘဲ chlorine ထွက်မယ်။ brine saturated nacl solution ကို platinum or graphite electrode သုံးပြီး electrolysis လုပ်မယ်ဆိုရင်လေ nacl ရဲ့ပြင်းအားများတာကြောင့် concentration effect ရှိတယ်။ anode မှာ chlorine ထွက်မယ်ဒါပေမဲ့ brine ကို graphite anode နဲ့ mercury cathode သုံးပြီး electrolysis လုပ်ရင်တော့ nature of electrode အရ product အနေနဲ့ sodium amalgam ထွက်မယ် electrolysis product တွေအပေါ်သက်ရောက်တဲ့အချက်တွေကို table 1မှာ ပြပရထားပါတယ် faraday's law တွေကိုအသုံးပြုပြီးတတု dressing တွေရဲ့ relative molecular mass ကတုပ်ပေါ်မှာကတ်တင်တဲ့တတုပမာဏ electrolysis လုပ်နေစဉ်အသုံးပြုတဲ့လျှက်စပမာဏနဲ့အနုံမှာထွက်လာတဲ့ဓာငွေဒူးတွေတွေကိုတွက်ယူနိုင်ပါတယ် electroplating လုပ်ငန်းများဖြစ်တဲ့ကြေးရည်စင်ခြင်းငွေရည်စင်ခြင်းနဲ့ခရိုမီယံစင်ခြင်းတွေမှာလည်း faraday's first law ကိုသုံးပြီးတော့တတုရည်စင်တဲ့ပစ္စည်းပေါ်မှာကတ်တင်စီမဲ့တတုပမာဏ လျက်စစ်ဖြတ်တန်းစီရမယ့်အခြေဖြတ်တန်းရမယ့်လျက်စစ်ပမာဏတွေကိုဂျိုတင်တွေ့ယူနိုင်ပါတယ်။ဒါအပြင် electroplating သုံးမျိုးမှာအသုံးပြုထားတဲ့ electrolyte တွေ၊ anode တွေမှာသုံးတဲ့ metals တွေ၊ electro reaction တွေကို table 2မှာလေ့လာနိုင်ပါတယ်။ object cutting ခံရမယ့်ပစ္စည်းကိုတော့ကတ်တုတ်မှာပဲထားရမယ်ဆိုတာကိုကြေညာစွာမှတ်သားထားစီလိုပါတယ်။ chapter 5 oxidation and reduction အခန်းမှာတော့ oxidation နဲ့ reduction တွေရဲ့အသေးပေကိုရှုထောင့်အမျိုးမျိုးမှာဖွင့်ဆိုသတ်မှတ်နိုင်ပါတယ်။ dressing တွေ, drawbound တွေနဲ့ ion ကြီးမှာရှိတဲ့ elements တွေရဲ့ oxidation number တွက်ပုံတွက်နည်းကိုလေ့ကျင့်ထားရပါမယ်။ oxidation number ရေးရင်သင်္ချာကဏ္ဍရဲ့ရှေ့မှာ plus minus လက္ခဏာထည့်ပြီးဖော်ပြရပါမယ်။ ion တွေရဲ့ charge တွေကိုရေးရင်သင်္ချာကဏ္ဍရဲ့နောက်မှာလက္ခဏာထည့်ရမယ်။ oxidizing agent ဓာတ်တိုးစေတဲ့ပစ္စည်းနဲ့ reducing agent ဓာတ်လျှော့စေတဲ့ ပစ္စည်းဓာတ်ငွေ့တွေကတော့အလက်ထရွန်တွေကိုလက်ခံတဲ့ပစ္စည်းဟာ oxidizing agent ဖြစ်ပြီးအလက်ထရွန်ထုတ်ပေးတဲ့ပစ္စည်းက reducing agent ဖြစ်တယ်။တခြားပစ္စည်းများကိုဓာတ်တိုးစေပြီးကိုယ်တိုင်းဓာတ်လျှော့ရင် oxidizing agent ဖြစ်တယ်။တခြားပစ္စည်းများကိုဓာတ်လျှော့စေပြီးကိုယ်တိုင်းဓာတ်တိုးရင်တော့ reducing agent ဖြစ်တယ်ဆိုတာသတိထားသင့်တယ်။ oxidizing agent နဲ့ reducing agent တွေပြီးထားရင်လဲရွေးတတ်ရမယ်။ redox reaction 裡面 reducing agent ရှိအလက်ထရွန်တွေက oxidizing agent စီကူးပြောင်းသွားတာကိုသဘောပေါက်နားလည်ရမယ်။ chapter 4 electrolysis အခန်းမှာတွေးကြရတဲ့ electrolytic process ဒီမှာ redox reaction တွေပါဝင်နေတယ်။ဓာတ်ဖို့အိုင်းယွန်း get ion တွေက cathode ဓမ္မတိုင်းမှာဓာတ်လျှော့ခြင်းဖြစ်ပေါ်ကြပြီးတော့ဓမ္မအိုင်းယွန်း n ion တွေက anode ဓာတ်ဖို့တိုင်းမှာဓာတ်တိုးခြင်းဖြစ်တယ်ဆိုတာရှင်းရှင်းလင်းလင်းသိထားမှ electrode တွေပေါ်မှာဖြစ်ပေါ်တဲ့ half reaction တွေကိုမှန်မှန်ကန်ကန်ရေးနိုင်မှာမင်းဓာတ်တိုးဓာတ်လျှော့ညီမျှခြင်းညှိရမှာညှိပုံနှမျိုး oxidation number method နဲ့ half reaction method ရှိပါတယ် မေခေါ်မှာဗဲနီးနဲ့ပဲမိမိအစဉ်အစင်ပြဆိုနိုင်အောင်လေ့ကျင့်ထားဖို့လိုပါတယ်။ Oxidation number method နဲ့ဖြေမယ်ဆိုရင်ပေးထားတဲ့ညီများချင်းမှာပါတဲ့ဒု-ဒက်ရှော့ဖြစ်တဲ့ element သို့မဟုတ်အိုင်းယွန်းများပေါ်မှာ element atom တလုံးရဲ့ oxidation number ကိုဖော်ပြခြင်း oxidize - electron reduce + electron ရေးပေးရခြင်း electron transfer အခြေအတွက် oxidation ဖြစ်တဲ့ atom အတွေ့ electron ဆုံးရှုံးမှုနဲ့ reduction ဖြစ်တဲ့ atom က electron ရရှိမှုတွေကိုမှန်မှန်ကန်ကန်ရေးပြရပါမယ်။ เคมีနဲ့မရင်းမိဖို့လေတတိပြုရပါမယ်။ Oxidation number ကိုသက်ဆိုင်ရာ atom ရဲ့အပေါ်မှာပဲရေးခွင့်ရှိပါတယ်ဆိုတာတိတိကျကျမှတ်ထားပေးဖို့လိုပါတယ်။ Half reaction method ဆိုရင်တော့ oxidation နဲ့ reduction ဖြစ်တဲ့ half reaction နှစ်ချောင်းခွဲရေးပြီးအဆင့်ဆင့်မှန်ကန်စွာဖြည့်စွက်ပေးရပါမယ်။နောက်ဆုံးအဖြစ်ထုတ်တဲ့ညီမျှခြင်းကိုအသေးငယ်ဆုံးမိုးအသေးအတွက်နဲ့ပေါ်ပြရပါမယ်။ Chapter 6 Rates of reaction and equilibria ကမှတော့ ဒဘျနှုံနဲ့ဒဘျမြကြီးဆိုင်ရာအကြောင်းအရာတွေပတ်ပါပါတယ်ဒဘျနှုံဆိုတာအ chainId unit အတွင်းဒဘျပစ္စည်းတို့မဟုတ်ဓာတ်ပြည့်ပစ္စည်းများရဲ့ပြောင်းလဲခြင်းဖြစ်တယ်ဒဘျနှုံနှင်းရင်အ chainId ကြာပြီးဒဘျနှုံမြင်းရင်အ chainId တူပါတယ်ဒါကြောင့်ဒဘျနှုံဟာအ chainId ပြောင်းပြန်အကျိုးကျတယ်ဒဘျချင်းတစ်ခုမှာပါဝင်နေတဲ့ဒဘျပစ္စည်းများထဲမှာရှိတဲ့ atoms molecules ions များအချင်းချင်းထိတိုက်တိုင်းဒဘျချင်းမဖြစ်နိုင်မှာလုံလောက်တဲ့စွမ်းအင်နဲ့ဒဘျချင်းဖြစ်စီမဲ့တင့်တော်တဲ့အနေအထားမှာ W ပစ္စည်းများအချင်းချင်းထိတိုက်မှုအကျိမ်းများလေးလေး W နှုံမြန်လေးလေးဖြစ်ပါလေ။ W ချင်းတစ်ခုရဲ့မြန်ချင်းနှေးချင်းအပေါ်သက်ရောက်တဲ့အချက်၆ချက်ရှိပါတယ်။ W ပစ္စည်းများရဲ့ပါဝန်ဂိမ်း PR အပူချင်းဓာတ်ကူပစ္စည်းများရောင်ချင်းနဲ့ W ပစ္စည်းများရဲ့မျက်နှာပြင် area တို့ဖြစ်ပါလေ။ Effect of concentration of reactant မှာ W ချင်းနဲ့မှာပါတဲ့ W ပစ္စည်း Reactance များရဲ့ပါဝန်ဂိမ်းများရင် Reactance အချင်းချင်းထိတိုက်မှု Collision ပိုများမယ်။ဒါကြောင့် ဒပ ్యూ ဂျင e ်းများဟာဒပ ్యూ စီများရဲ့ concentration များလာရင်ထိတိုက်နိုင်တဲ့အခြေအနေများတဲ့အတွက် reaction rate မြန်နေ effect of concentration of reactant ကိ ne, ုဥပမာနဲ go, i, ့လ er ေ့လာကြည့်ရအောင် magnesium ribbon 1g ကိ B ု 0.5m hcl နဲ့ 1.0m hcl ရှိနေတဲ့ beaker တစ်လုံးစီထဲကိုထည့်လိုက်ရင် 1.0m hcl ထည့်ထားတဲ့ beaker ခွက်ထဲက magnesium ribbon တွေကမြန်မြန်ဓာတ်ပြုတော့ကုန်သွားမယ် 1.0 MHCl ရဲ 1> 1. ့ပြင် example, so, းအားက0.5 MHCl ရဲ့ပြင်းအားထက်ပိုများလို့ဖြစ်တယ်။တနည်းအားဖြင့်1.0 MHCl-acid molecule အည်အတွက်ဟာ0.5 MHCl ထဲမှာရှိတဲ့ acid molecule အည်အတွက်တွေပုံများတဲ့အတွက် magnesium atom နဲ့ acid molecule တွေထိတိုက်တဲ့အချိန်အည်အတွက်ပုံများလာလို့ဓာတ်ပြုနှုန်းမြန်ရခြင်းဖြစ်တယ်။ Rate of surface area of reactants ကိုလည်းဥပမာနဲ့လေ့လာကြည့်ရအောင်။ 1.0 MACL 100 cm³ ပ mm ါတဲ့ beaker 2လုံးကိုယူပါပထမ beaker ထဲကို1 g magnesium powder များထည့်ပြီးဒုတိယ beaker ထဲကိုတော့1 g magnesium ribbon များထည့်ကြည့်ပါ magnesium powder ကအရွယ်အစားငယ်ပြီး surface area များတဲ့အတွက် wj မြန်တာကိုတွေ့ရတယ် magnesium ribbon ကတော့အရွယ်အစားကြီးပြီး surface area ငယ်တဲ့အတွက် wj နှေးတာဖြစ်တယ် effect of pressure ကတော့ဓာတ်ငွေ့များတာပါတဲ့ ဒပျူဂျင်းများနဲ့တာသက်ဆိုင်တဲ့ solid, liquids နဲ့ aqueous solution များပါဝင်ခဲ့ရင် pH တယောက်မှုမရှိနိုင်ပါ။တန်စလေးတွေဟာ oxygen 20%သာပါတဲ့လေထဲမှာဖြင်းညွှားလောင်ကျွမ်းပြီးတော့ pure oxygen မှာတော့မီးဘွားများထွဲပြီးပြင်းထန်စွာလောင်ကျွမ်းတာကိုတွေ့ရပါလေ။ oxygen ပါဝင်မှုများလေလေရင်းထန်းငွေရဲ့ pH အလေးများလေလေဖြစ်ပြီးဓာတ်ပြွုံလုံးလည်းမြင်လာလေ။ effect of temperature မှာတော့ဓာတ်ပြူဂျင်းများဟာနိမ့်တဲ့ အပူကျင်းထက်မြင့်တဲ့အပူကျင်းမှာလှည့်မြန်စွာဓာတ်ပြူနိုင်ကြတယ်။ဒါကြောင့်ရေခဲတਿੱတာထဲမှာတိန်းစီထားတဲ့အစာအစာတွေဟာအခန်းအပူကျင်းမှာထားတဲ့အစာအစာတွေထက်ပိုတိုးပြည့်စည်မှုနှေးတာကိုတွေ့နိုင်ပါတယ်။အပူကျင်း30ဒီဂရီမြင့်လာရင်ဓာတ်ပြူနှုန်းဟာနှစ်ဆပုံမြန်လာတယ်လို့ဆိုပါတယ်။ effect of catalysts မှာ positive catalyst နဲ့ negative catalyst ဆိုပြီးတော့နှစ်မျိုးရှိတယ်။ enzyme biocatalyst ကိုတော့တက်ရှိများရဲ့တက်ရှူးများမှာတွေ့ရတယ်။ အစာချေအင်ဇိုင်းများဖြစ်တဲ့ဒရီးထဲမှာပါတဲ့ဒါလင်းနဲ့အစာအိမ်ရေထဲမှာရှိတဲ့ pepsin enzymes တွေဟာ starch နဲ့ proteins <laughs> လိုမော်လီကျူးကြီးတွေကိုခန္ဓာကိုယ် cell များမှာအသုံးပြုနိုင်တဲ့ရှူကားလိုသေးငယ်တဲ့မော်လီကျူးများအဖြစ်ချပြရာမှာလျင်မြန်စေတဲ့အတွက်ရင်း enzymes <laughs> များဟာ positive catalyst များဖြစ်ကြတယ် effect of radiation ကိုဓာတ်ယူခြင်းတချို့မှာတွေ့နိုင်ပါတယ် hydrogen နဲ့ chlorine gas တို့ဟာတောက်ပါတဲ့ညောင်းအောင်အောက်မှာပြင်းထန်စွာပေါက်ကွဲပြီးဓာတ်ယူနိုင်တယ် အဲဒီလိုအလင်းရောင်ကနေ energy ကိုစုပ်ယူပြီးတော့ဖြစ်လာတဲ့ဓာတ်ပြုခြင်းကို photochemical reaction လို့ခေါ်ပါတယ်ဓာတ်ပြုခြင်းတစ်ခုမျှချေရောက်ဖို့ဒီဓာတ်ပြုခြင်းဟာအပြန်အလှန်ဓာတ်ပြုခြင်းအမျိုးအစားဖြစ်ရပါမယ် reversible reaction မှာရှေ့သို့ဓာတ်ပြုခြင်း forward reaction ဆိုတာ product ဖြစ်တဲ့ပဲညာဘက်ကိုသွားခြင်းဖြစ်တယ်ရှေ့သို့ဓာတ်ပြုခြင်းနဲ့စမ်းခြင်းပဲသွားတဲ့ဓာတ်ပြုခြင်းကို